င်္ဂလာပါရှင်ရွှေကိုမီဒီယာကနေကြိုဆိုပါရစေ။မေလ30ရက်တနင်္လာနေ့အတွက်ရှမ်းကုန်းမြို့ရဲ့အခြေခံစားသောက်ကုန်စည်နှုန်းတွေကိုတင်ဆက်ပေးပါမယ်။ဒီနေ့ဆန်စည်နှုန်းတွေကတော့ပေါ်ဆန်မွေးတပြည်ကို3000ကျပ်နဲ့အမထတပြည်ကို1600ကျပ်ဖြစ်ပြီးစားအုပ်စီတပိတ်သား8500ကျပ်ပဲစီတပိတ်သား12000ကျပ်နှမ်းစီပိတ်သား9000ကျပ်ဖြစ်ပါရစေ။ဒီနေ့ကုန်ကြောက်ဈေးတွေကတော့ကျပ်သူနီတပိတ်သား1400ကျပ်ကျပ်သူလူတပိတ်သား6000ကျပ်အာလူတပိတ်သား2500ကျပ်ငွေချောက်အရှိတပိတ်သား1000ကျပ်ငွေချောက်အပူတပိတ်သား15000ကျပ်ဖြစ်ပါတယ်အခုဈေးနှုန်းတွေကတော့ဘရင်တောင်ကုန်စည်တိုင်းမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါတယ်ရှင်ဒီနေ့အသားဈေးတွေကတော့အမဲသားတပိတ်သား15000ကျပ်စိတ်သားတပိတ်သား28000ကျပ်ဝတ်သားတပိတ်သား12000ကျပ်မွေးမြူရေးကျပ်သားတပိတ်သား9000ကျပ်ဘဲသားတပိတ်သား11000ကျပ်ဖြစ်ပါတယ်အခုဈေးနှုန်းတွေကတော့တားသက်ယုံတိုင်းများနဲ့မင်္ဂလာတောင်ညွတ်ကျပ်ဘဲဈေးမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါတယ်ရှင်ဒီနေ့ငါးဈေးတွေကတော့ငမြချင်းတပိတ်သား8000ကျပ်ငချင်းတပိတ်သား11000ကျပ်ငခုငချီးတပိတ်သား13000ကျပ်ငတလောက်တပိတ်သား2000ကျပ်ငရဲတပိတ်သား12000ကျပ်ပေလငါးတပိတ်သား9000ကျပ်ဖြစ်ပါတယ်အခုဈေးနှုန်းတွေကတော့ဗဟုသံပြငါးဈေးနဲ့ရွှေပြောက်ငါးဈေးများမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါတယ်ရှင်ဒီနေ့ကျပ်ဥဘဲဥဈေးတွေကတော့ကျပ်ဥတစ်လုံး200ကျပ်ဘဲဥတစ်လုံး250ကျပ်တူပဲဖြစ်ပါတယ်အခုဈေးနှုန်းတွေကတော့မွေးမြူရေးလုပ်ငန်းအဖွဲ့ချုပ်မှရရှိထားတဲ့ဈေးနှုန်းများပဲဖြစ်ပါတယ်ရှင်မင်္ဂလာပါရှင်ရွှေကုံမီဒီယာကနေကြိုဆိုပါရစေမေလ30ရက်တနင်္လာနေ့ရွှေကုံမြို့ရဲ့ရွှေဈေးဒေါ်လာဈေးနဲ့စက်ဆုံးစီဈေးတွေကိုတင်ဆက်ပေးပါမယ်ရှင်ဒီနေ့ရွှေဈေးတွေကတော့အခောက်ရွှေ 35,600 ကျပ်ဖြစ်ပြီး15ဘက်ရေကျပ်သားကို 19,300 ကျပ်ဖြစ်ပါတယ်ဒီနေ့ဒေါ်လာဈေးတွေကတော့ယူရိုဒေါ်လာကိုဝယ်ဈေး 2,050 ကျပ်နဲ့ရောင်းဈေး 2,065 ကျပ်ဖြစ်ပါတယ်အမေရိကန်ဒေါ်လာကိုဝယ်ဈေး 1,143 ကျပ်နဲ့ရောင်းဈေး 1,154 ကျပ်ဖြစ်ပါတယ်စင်ကာပူဒေါ်လာကိုဝယ်ဈေး 1,360 ကျပ်နဲ့ရောင်းဈေး 1,092 ကျပ်ဖြစ်ပါတယ်။ဒီနေ့ဒေါ်လာဈေးနှုန်းများကိုတော့ www.cbbank.com.mm မှာဖော်ပြထားရပဲဖြစ်ပါရဲ့ရှင်။ဒီနေ့စက်သုံးစီဈေးတွေကတော့အောက်တန်း92လီတာကို 2,195 ကျပ်၊အောက်တန်း95လီတာကို 2,285 ကျပ်၊ဒီဇယ်လီတာကို 2,285 ကျပ်၊ပရီမီယံဒီဇယ်လီတာကို 2,310 ကျပ်တို့ပဲဖြစ်ပါရယ်။အခုဈေးနှုန်းတွေကတော့ရန်ကုန်မြို့စက်သုံးစီဈေးများမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါရယ်ရှင်။